ဒီပြဟာမကြည့်နဲ့ကိုပါရင်နဲ့မမိုးကြည့်ကိုပါရင်ဒေါသကြီးတဲ့မမိုးပြောကောင်းဘလောက်ဒေါသကြီးမမိုးသေးသာသွားတစ်ချက်မှရိုက်မခံရဘယ်ရိုက်ခံရလဲကိုပါရင်ရိုးရိုးခင်ဗျားတို့လို့ဆိုကိုပါရင်ခေါ်မှာပေါ့ဟုတ်ဘူးပြဟိုကခေါ်လိုက်ကြတဲ့ကွာကိုပါရင်ရိုက်မဲ့လူကြီးတွန့်သွားခေါ်ပုံကြည့်လေကိုပါရင်ဘယ်ရိုက်ဖြစ်လိမ့်အနန္တ၅ပါးကိုရှိခိုးပါ၏ဖျားပါဘုသုံးညချလိုက်ကြကတ္တဗဖျားလက်ထက်ကအလွန်ဆင်းရဲတဲ့လူကြီးအကြောင်းဟောမလို့ကတ္တဗမြတ်စွာဘုရားလက်ထက်ကဘာယာလလို့ခေါ်တဲ့ရွှေမြို့တော်ကြီးမှာမဟာဒုက္ခဆိုတဲ့လူကြီးတစ်ယောက်ရှိမဟာဆိုတာအကြီးကြီးအများကြီးဒုက္ခဆိုတာဆင်းရဲတဲ့လူတွေမတော့ဘဝတစ်စိတ်ချန်ပီယံရတဲ့လူပေါ့သူ့မိအောင်ဆင်းရဲတဲ့လူမရှိဘူးဒါကြောင့်မဟာဒုက္ခမရလေးကြပြန်တော့လေဒလိဒ္ဒဆိုတော့ချမ်းသာတဲ့အနဲ့ထွက်မရဘူးသူဆင်းရဲလည်းမရပေါ့မဟာဒုက္ခနဲ့ဒလိဒ္ဒတို့လင်းလို့တဲ့မဟာဒုက္ခဘာလို့ရထင်းခုတ်ရထင်းခွဲရထင်းပေါက်ရသူများတယ်ဒလိဒ္ဒကမောင်းထောင်းရတယ်ဆံပြရဒေသကြီးဆင်းရဲလို့ဒီလုပ်တွေလုပ်နေတာလားချမ်းသာလို့လုပ်နေတာခင်ဗျားတို့တောင်ငူမျိုးကတိုက်ကြီးနေတဲ့တထေးတွေလို့ဆိုရင်ဘယ်ထင်းခွဲဆံပြလိမ့်ဟောဆင်းရဲတော့ထင်းခွဲရဆံပြရဘယ်လိုပဲပစ္စည်းဆင်းရဲပေမဲ့လို့စိတ်မဆင်းရဲတဲ့ဇနီးမောင်နှံဒေသကြီးသူတို့စိတ်ဆင်းရဲရဲ့ဆင်းရဲပါဗျာဘယ်ဆင်းရဲလိမ့်မတုံးလင်ပီသမရပီသမှတ်ထားကြယောက်ျားတွေကိုအိမ်တော်ရှင်မိန်းမတွေကလင်လို့ခေါ်ဟောခဲ့ပြီးသားတွေပါမေ့နေလောက်ပါပြီအိမ်တော်ရှင်မိန်းမတွေကြတော့ယောက်ျားတွေကမရလို့ခေါ်ကြကဲလင်အခေါ်ခံတဲ့လူကြီးတွေနည်းနည်းမေးကြည့်ရအောင်တကားတို့ခမည်းတော်ကိုမိန်းမတွေကဘာပြုလို့လင်ခေါ်တာပါလဲလင်မို့လင်ခေါ်တာပဲမထာကိုလင်းခေါ်တာဘာလို့ခေါ်မှမသိပဲနေဦးမယ်ဘုန်းကြီးလူလည်းလှုပ်တယ်လည်းမအောင်မင်းနဲ့နည်းနည်းတော့လှုပ်လိုက်ရအောင်အတ္တထာရတစိတ်တဟာသာပေတုံအလတိသမတေတိလင်းကိုဝိကြုံလို့အတ္တထာရတမိမိမရဤစိတ်တံစိတ်ကိုဟာသာပေတုံကြည်လင်းရှင်ပြစေခြင်းကအလတိသမတေတိစွန့်နိုင်ဤဣတိထို့ကြောင့်လင်းလို့ခေါ်သည်မှတ်ခဲ့တိုးလေးပြောမယ်မရစိတ်ကိုကြည်လင်အောင်ဖန်တီးတတ်လို့လင်းခေါ်ပါတယ်ဗျာတကားတို့ခမည်းတော်ဘာဖြစ်လို့လင်းခေါ်သလဲဖြေရမယ်မရစိတ်ကိုကြည်လင်အောင်ဖန်တီးတတ်လို့လင်းခေါ်ပါတယ်ဗျာအကုန်လုံးဖြေတာဘာဖြစ်လို့လင်းခေါ်သလဲမရစိတ်ကိုကြည်လင်အောင်ပြီးအောင်ဖြည်းဖြည်းပြောကြနောက်ပိုင်းစုဘူးရူနဲ့အစတော့ထွက်လာတယ်မရစိတ်ကိုကြည်လင်အောင်မလို့ပါနဲ့ဘူးရူပါသားကြီးဖြည်းဖြည်းလေးပေါ့မရစိတ်ကိုကြည်လင်အောင်ဖန်တီးတတ်လို့လင်ခေါ်ပါတယ်ဗျာဘာဖြစ်လို့လင်ခေါ်တော့မရစိတ်ကိုကြည်လင်အောင်ဖန်တီးတတ်လို့လင်ခေါ်ပါတယ်ဗျာဟဲ့မှတ်မိသွားပြီအရက်တော့နေမယ်ဖဲရိုက်နေမယ်ဆိုရင်မရစိတ်ကြည်လင်မကြည်လင်ပါဗျာဘယ်ကြည်လင်လိမ့်ဒါပြည့်သူ့ဘယ်နဲ့ခေါ်မလင်ပေါ့လင်မဟုတ်ဘူးပေါ့လင်မပြီးသားဘူးပေါ့တရားနာပရိသတ်ကြီးမေးရအောင်မယ်ရှင်းလို့ခင်လို့ယူထားတဲ့သာမယာကျွဲရိုက်နွားရိုက်လှိမ့်ရိုက်နေရင်မရစိတ်ကြည်လင်မကြည်လင်ပါဗျာဘယ်ကြည်လင်လိမ့်ဒါတချို့ကတောင်ပြောမြောက်ပြောနေမင်းအယိုးခွဲအောင်ရိုက်မှာအသေးဆွဲအောင်ချစ်တာ
တောင်ပြောမြောက်ပြောနေအယောကွဲအောင်ရိုက်ဝေယုံရှိဘယ်သေးရသွားဆွဲမလောက်ပါနဲ့သူများမြောက်ဝေးတာတချို့ယောက်ျားတွေကပြောသေးတယ်မယားနဲ့နွားမသနာနဲ့ချစ်လို့ယူတယ်လေပြောရဲ့မယားနဲ့နွားမသနာနဲ့ယောက်ျားတွေကဒီလိုပြောတယ်လေမိန်းမတွေကဘာပြန်ပြောတယ်ဒီကောင်ကြီးတော့အေးတယ်ငါနဲ့ရမှခိုင်းစားလိုက်ရလူလည်းမယားနွားလည်းမယားဖြစ်ကြည့်ရှုလည်းပြောပါမှာပေါ့ဒါကြောင့်မယားရဲ့စိတ်ကိုကြည်လျောင်ဖန်တီးတယ်လို့လင်ခေါ်သည်မှတ်ခဲ့မိန်းမတွေကြတော့မယားလို့ခေါ်သည်ဘာဖြစ်လို့မယားခေါ်ပါလဲယားကိုမယားလို့တော့မလုပ်လိုက်နဲ့သမိတ်ခုံမဲ့ဘုန်းကြီးသွားဟောတယ်ဒကမတွေဘာဖြစ်လို့မယားခေါ်တော့ဆိုမိန်းမတယောက်ကမှန်လားပါကုတ်ဝေးလို့ပါပေါ့ပေါ့ရှာရှာလူမို့ပြောတာမစိုးပါဘူးကုတ်ပေးလည်းပဲရတော့မယားခေါ်ပုံလေးဝိဇ္ဇုလုပ်ပြမယ်နားထောင်ကြည့်တက္ကတာမိကံမာယာယတိပိယယတိမာယာပေတိပိယပေတိတိမယာဝိဇ္ဇုလုပ်တက္ကတာမိကံမိမိရဲ့လင်ကိုမာယာယတိပိယယတိကိုကလည်းချစ်တတ်၏မှတ်သွားဒကမပိုင်းကမှတ်သွားကိုကလည်းချစ်တယ်ကိုချစ်ရုံနဲ့ပြီးမလားလို့ဆိုတော့မပြီးသေးဘူးတဲ့ရုပ်မာယာပေတိပိယပေတိကိုလည်းလင်ကပြန်ချစ်အောင်လုပ်တတ်၏လွယ်တဲ့လုံးမဟုတ်ဘူးမိမဖြစ်ရတာမှတ်သွားမာယာပေတိပိယပေတိကိုလည်းပြန်ချစ်အောင်လုပ်တတ်၏ဣတိထို့ကြောင့်မယားလို့ခေါ်သည်မယားကြတော့မယားပဲထမ်းမဖွင့်နဲ့မရဖို့သူတော်ဝိဇ္ဇုလုပ်တယ်လို့ပေါ့ကဟပတံလမ္မတိတိဖော်သူတို့တဲ့ပြုတ်ပအရေးကြီးတာကိုကဟပတံချက်ကိုလမ္မတိလွယ်တိုင်းဣတိတသမထိုးကြောင့်ဖော်သူတို့ကြတော့ဖို့သူတော်ဝိဇ္ဇုလေဒါကြောင့်မယားကြတော့မယားပဲပေါ့ဘာဖြစ်လို့မယားခေါ်တယ်လဲမေးရင်လင်ကိုကလည်းချစ်တတ်တယ်ကိုလည်းပြန်ချစ်အောင်လုပ်တတ်တယ်ဒါကြောင့်မယားလို့ခေါ်တယ်မှတ်ခဲ့လင်ကိုကလည်းချစ်တတ်တယ်ကိုလည်းပြန်ချစ်အောင်လုပ်တတ်လို့မယားလို့ခေါ်ပါတယ်ဗျာဖြည်းဖြည်းလေးဖြည့်သားဘာဖြစ်လို့မယားခေါ်ပါလိမ့်တပည့်ရဲ့ရှက်စရာမဟုတ်ဘူးဟဲ့ဒါတရားရှက်စရာမဟုတ်ဘူးဟိုလူပြတ်တဲ့မောင်နဲ့ထမသားနဲ့မိမကြောက်ဘူးမနာတာတွေကြတော့ဗဇက်ကြီးဟာလို့ချင်းဝင်မကြောက်ဘူးတို့ဒီအတန်ရှက်စရာမဟုတ်ဖြေဟဲ့ငါဖြေမှကျင်တတ်ဘာဖြစ်လို့မယားခေါ်တယ်လဲမေးရင်မှတ်ထားတာနောက်ကတကမတွေရောအကုန်လုံးလင်းကိုကလည်းချစ်တတ်တယ်ကိုလည်းပြန်ချစ်အောင်လုပ်တတ်တယ်ဒါကြောင့်မယားလို့ခေါ်ပါတယ်ဖြေကြည့်တာမစားကောင်းတဲ့အသီးကြဟုတ်တယ်ကွာမဆိုရင်တော့ကျေနပ်မှာမဟုတ် gain ဆိုစမ်းအကုန်လုံးလင်းကိုကလည်းချစ်တတ်တယ်ဆိုလိုက်ကိုလည်းပြန်ချစ်အောင်လုပ်တတ်တယ်ဒါကြောင့်မယားလို့ခေါ်ပါတယ်ဖေဟာဘာရနိုင်ကြီးသူတို့ကြီးခိုင်းတော့မသွားဘူးရှင်းဆောင်ရှိမှာဒါကြောင့်လင်းကိုကချစ်တတ်လွယ်တယ်ဒကမကြီးကိုပြန်ချစ်အောင်လုပ်ဖို့မိမတိုင်းမတတ်ဘူးနော်ရှားရှိတယ်လည်းမဟုတ်ဘူးနဲ့နည်းနည်းရှိလိုက်ရအောင်ကိုကချစ်တတ်လွယ်တာပေါ့ကိုပြန်ချစ်အောင်လုပ်ဖို့မလွယ်ဘူးကိုပြန်ချစ်အောင်လုပ်တဲ့နေရာမှာမိမတွေကိုဘုရားကိုယ်တော်တိုင်ဟောထားပါတယ်အားအကောင်းဆုံးနဲ့လုံနည်းတွေရှိဘုန်းကြီးပြောခဲ့ဘုရားပေးတဲ့နည်းပါတယ်ဗလာတိဗလမိတ်ချီရောတဲ့အားရမိမအားကောင်းဆုံးနဲ့မိမအားကောင်းတယ်ဆိုလို့သူများနှစ်ကိုယ်စာလောက်ဝတာမှမနေနဲ့လင်းနဲ့ရောက်ခမခံတတ်တာတပည့်တော်တို့ရှုံးမပေးဘူးဆိုတာအားကောင်းတယ်မမှတ်နဲ့မဟုတ်ဘူးမိမအားဘယ်မှာရှိ
ဟုတ်တယ်ဟဲ့မကြီးနဲ့ဟုတ်တယ်မိမအားနှုတ်ဖြားမှရှိတယ်ဘေးကကြီးမိမအားပဲမှရှိနှုတ်ဖြားမှပါဇက်မှဒူးဒူးပဲနှုတ်ချိုတော့ရှို့တပါးတဲ့ရှင်းရှင်းငန်းငန်းပြောတတ်ပါစီရှင်းရှင်းငန်းငန်းပြောတတ်ပါစီခမည်းတော်ပြောရင်ရပါတယ်ဒီလူကြီးတွေကဟုတ်တယ်မိမပြောရင်ရတယ်ကျောင်းကဘုန်းကြီးတွေစကားကြအလွန်ကြီးထူတဲ့လူတခါကြီးမနဲ့4 နာရီလောက်လဲကောက်ခဲ့နော်ကျွတ်တို့တော်ဒေသလူသွားကြရှိလို့4 နာရီလောက်လဲကောက်ခဲ့နော်ဘာပြောတော့အခုတော့ဆောင်းနေချမ်းချမ်းလင်းမသွားပြီရောဘုန်းကြီးတွေကြကြီးထူကိုင်ဒကမတွေကသာပြောကြည့်တော့မနဲ့4 နာရီတော့မဟုတ်ဘူးနိုင်ပြန်တစ်ချက်လောက်ထသွားရမှာနော်သူဘာပြောလဲအေးကွာတဲ့ငါမနှိုးလဲနှိုးပေါ်တယ်ကိုင်သူတို့ချင်းကြကိုင်ဘူးလားဗျာဘုန်းကြီးကြကြီးထူတယ်ဒါကြောင့်တရားနာပရိသတ်ရေဒီလူကြီးတွေကဟောဒကမတွေခိုင်းစားတတ်ရင်အလွန်လွယ်တယ်ဗျဒါကြောင့်ကိုပြန်ချင်းအောင်လုပ်တဲ့နေရာမှာနှုတ်ဖြားကဟောဒီပါဇက်ကလေးကိုအားကိုသုံးတတ်ပါစေဒီပြဟာမကြီးနဲ့ကိုပါရင်နဲ့မမိုးကြီးကိုပါရင်ဒေါသကြီးတဲ့မမိုးပြောကောင်းဘလောက်ဒေါသကြီးမမိုးသေးသာသွားတစ်ချက်မှရိုက်မခံရဘယ်ရိုက်ခံရလဲကိုပါရင်ရိုးရိုးခင်ဗျားတို့လို့ဆိုကိုပါရင်ခေါ်မှာပေါ့ဟုတ်ဘူးဗျဟိုကခေါ်လိုက်ကြတဲ့ကွာကိုပါရင်ရိုက်မဲ့လူကြီးတွန့်သွားခေါ်ပုံကြည့်လေကိုပါရင်ဘယ်ရိုက်ဖြစ်လိမ့်ဒါကြောင့်တရားနာပရိသတ်ကြီးမမိုးတို့များထမင်းချက်ပြင်းရင်ကိုပါရင်အချက်ခိုင်းစားခဲ့ထမင်းချက်ချင်းရောက်ရင်ကလေးချီပြီလူလေးဆင်းလေထမင်းချက်ရအောင်သားရဲ့ဆင်းလေသားရဲ့ပါဇက်ကသာဆင်းလေပြောတယ်လက်ကဘိုက်စိတ်ကလေးကကော့ထုံးကိုတော့ကိုပါရင်ကြည်စမ်းတော်သားအကျင့်ခါပေါ်ကချလို့မရဘူးသားထမင်းချက်အောင်ဆင်းလေသားရဲ့ဘိုက်စိတ်ကလေးကငိုတော့ကိုပါရင်နဲ့တော်သားကတော့ခါပေါ်ကမဆင်းဘူးတဲ့ထမင်းအိုးတစ်လုံးကိုဖာကိုချက်လိုက်တော့ဟိုလူကြီးကချက်ရှာတယ်ဒီမှာကွာတဲ့အမေခိန်တဲ့သားငါချီမရဘူးဟာတဲ့အမေခါဘောကဆင်းကျင်တာမဟုတ်ချက်မယ်ဆိုပြီးထမင်းကိုချက်ကိုပါရင်နဲ့မြုပ်စည်းပြီးဖြစ်နေမယ်နော်တဲ့ရောင်းမနဲ့မှွေပေးလိုက်အောင်ခိုင်းတတ်တယ်နော်ကိုပါရင်နဲ့အလောတော်ရင်ချတော့လေတဲ့တော့ကြပြော့ကုန်မယ်ဘယ်လိုဟာတွေပါလေတောင်သွေးမြောက်သွေးတော့မယုံထမင်းရောပေါ်ကြာကြာထားကြည့်ပါလားထမင်းနဲ့ဖြစ်ကုန်ပါဘောဒီတော့ငါမသိဘူးတဲ့ငါမသိဘူးဆိုတော့ရောင်းမလေးနဲ့ကော်ပေးစမ်းနဲ့ကော်ပေးစမ်းဆိုတော့ရောင်းမလေးနဲ့ကော်ပြီးတော့သူကထမင်းစီလေးလက်နဲ့စမ်းရပြီတခြားတော့အဲ့ဒါနဲ့ထမင်းအိုးကြီးချထမင်းရောငှက်တော့ဗာပြောတော့ကိုယ်ကရင်ကြည့်လို့တော့တဲ့လက်မရဘူးလောင်မယ်ဒကမတွေမှတ်ထားလင်ခိုင်းစားပေးမယ်လို့ပြည့်မထားနဲ့အနာနာကနေအားပေးရတယ်နှုတ်ဖြားကိုယ်ပါဇက်ကိုသုံးတတ်ရတော့ထမင်းကိုချက်ပြီးတော့သားတယ်တဲ့မင်းအဖေထမင်းတစ်လုံးတောင်ကျက်ပြီးခင်းချက်ဖို့ကတော့အမေမဖြစ်ပါတဲ့အပေါ်အငံကအစအမေတို့ကတော့လေရောင်းမလေးခင်းဦးတယ်ဇွန်းလေးခင်းဦးတယ်မှုရပြီးတော့နမ်းကြည့်လိုက်ရင်အမွှေ့နဲ့အပေါ်အလေးပြီးတာပါရဲ့မင်းဖေကြီးကြတော့မြည်ကြည့်တာတောင်မှကွန်းကစားထားလို့ရှားကြီးထူးနေလို့အလေးအပေါ်သိမှမဟုတ်ဘူးအမေချက်မှဖြစ်မှဆင်းဆိုပြီးကလေးပိုက်စိတ်ကလေးရငိုတော့ကိုင်ကိုပါရင်နဲ့ဒီနေ့တော့ဖခင်အဖေကိုနှိမ့်ဆက်မဲ့သားပဲတဲ့တော်သားခါဘောကမဆင်းဘူးကျကိုကြိုက်တတ်တဲ့ကျဟင်္ဂါဒီလေးချိချုပ်ပြီးချက်လိုက်တော့ကိုင်ကျဟင်္ဂါဒီတစ်ခွက်နောက်တစ်ခွက်ဟင်းသုံးခွက်ကျက်တော့ကိုင်ကိုပါရင်နဲ့ဆေးတော့တဲ့ခုခပ်ပြီးစားတော့ပြီးမမိုးလက်သာသုတ်ပြီးတယ်ဘာမှမလုပ်လိုက်ရဘဲနဲ့ကိုပါရင်နဲ့ကိစ္စပြီးတယ်ဒါကြောင့်တရားနာပရိသတ်ကြီးဟောဒီလူကြီးတွေတက္ကမတွေခိုင်းစားရရင်အလွန်လွယ်ပါသည်ဒါကြောင့်ကြည့်လေတရားနာပရိသတ်မရလင်းကိုကချစ်ရုံနဲ့မကကိုပြန်ချစ်အောင်လုပ်တဲ့နေရာမှာနှုတ်ဖြားကိုအားသုံးတတ်ပါစေလို့ဘုန်းကြီးကနီးပေးတာပါလင်မယားတဲ့အောင်လည်းဟောရလင်မယားအရှင်ပြေအောင်လည်းဟောရဟောလို့မဖြစ်ဘူးလင်မယားအရှင်ပြေမှာဘုန်းကြီးတွေနှခမ်းကစီစိုးမှာလင်မယားသနေတဲ့အိမ်ဆုံးသွားရဘယ်ဖြစ်လိမ့်ကျုပ်လင်မယားသတဲ့အိမ်လိုက်မသိလို့မန္တလေးတုန်းကသွားရတကျုပ်ပါ
ဘယ်ငါပြောတယ်ဟဲ့ကိုတော်လေးဆွန့်ရနေတယ်တဲ့နင်တို့နဲ့ဟဲ့မကြောက်မနာတာတွေတဲ့ဘုန်းကြီးမှမြင်ရလားလို့ဆိုတော့ဘာပြောတော့ဒေါသဖြစ်နေတော့ဒေါသောအဋ္ဌာဏဇာနာတိအကြောင်းကျိုးဘာမှမသိဘူးဟဲ့ဘုန်းကြီးမကားလို့ဘာဖြစ်ဖြစ်ကျုပ်ခါသုတ်သုတ်လေးရတယ်ဒါကြောင့်ငါပါရကြီးရဲ့ပါတောင်သွားပါပြီဒါကြောင့်တရားနာပိသကြီးလင်မယားတဲ့မှာဒီသာသနာကြီးကိုလည်းကြည်ညိုနိုင်သည်လှူလို့ဖြစ်သည်စိတ်ထားသဘောထားညီမျှသည်ကြည်အခုလင်ပိသမယားပိသကြတော့လေတရားနာပိသပြည့်စည်ဆင်းရဲတော့လည်းမဟာဒုတ်တုဇနီးမောင်နှံစိတ်မဆင်းရဲကြဘူးပေါ့ဒီလိုစိတ်မဆင်းရဲပဲနဲ့နေပြီးတော့လာခဲ့ရဒီကနေ့တရားနာပိသလင်မယားထမင်းစားကြဒူးလေးတုတ်ကျွေးပြောခဲ့လှပါပြီဒါလေးဒူးလေးတုတ်ကျွေးဟင်းကမကောင်းဘူးအော်ကိုမဟာဒုတ်ငါလိုဆင်းရဲသမားရလို့သူဒုက္ခဖြစ်ရရှာတယ်ပစ္စရှိတဲ့တထေသမီးရရဲ့သူတိုက်ကြီးပေါ်မှာနေရမှာမယားကလင်ကိုသနာလင်ကလည်းဒလိတာငါလိုဆင်းရဲတာရလို့သာပေါ့ငါလိုထင်းခွဲသမားရလို့သာပေါ့ဘုန်းကြီးလူတွေရတောင်မင်းတလောက်ဆင်းရဲမှာမဟုတ်ဘူးပြောရသေးတာကိုဗျတထေတန်ရရင်မင်းတိုက်ကြီးပေါ်ပန်ကန်းအောင်နေရမှာတယောက်နဲ့တယောက်အဲ့ဒါလို့တယောက်နဲ့တယောက်တနာပြီးတော့မယားလုတ်သူကဟင်းကောင်းနဲ့မကျွေးနိုင်တော့မျက်ရည်ကျအော်ငါမျက်နှာကြည့်ပြီးမျက်ရည်ကျဟင်းကောင်းနဲ့မကျွေးနိုင်ရှာလို့ဘိုက်ချဲဝင်ကြည့်တယ်လို့သိတယ်လင်ကောင်းမယားကောင်းဒီတော့တချင်းလေးနဲ့ပေါ့ဗျာအားပေးမိမကိုလိုင်းကြောင်းပေးဘူးမနဲ့ရွှေဖယုံငယ်မသေးယုံကြိုးတယ်မေးရကြပါလိမ့်နဲ့ပေါ့ဗျာအဲ့ဒါလို့ဆိုလိုက်တော့နှမရဲ့အာတင့်ကွယ်စီးပွားရေးဆိုတာမြတ်ပြစ်တယ်လို့မသွားဘူးရေးလိုက်လို့နေကြီးမြင့်ကြီးကွယ်ဒီကနေ့ဆင်းရဲပေမဲ့လို့နှစ်ဖြင့်ကတစ်ထစ်ဖြစ်နိုင်တယ်ဒီကနေ့တထေပဲမဲ့လို့လေကာမခိုင်တန်တိုင်းအိမ်ဆောက်တော့လေကံမောက်လျင်ကြိုတတ်ပါtheကွယ်နှမရဲ့အာမလျှော့နဲ့တနေ့ချမ်းသာရမပေါ့နဲ့တချင်းလေးဆိုအားပေးလိုက်တော့မဲကိုမဟာဒုက္ခဒီလိုဆိုတော့လေအတန်ကောင်းသားပဲပြုံးလားမြင့်ရကြတဲ့မယားပြုံးလားမှတ်ထားနော်မယားစိတ်ကြည်လင်အောင်လုပ်တတ်ရတဲ့တကားတို့ဒါပေတိပြောမဲ့သာပြောရတာခုခေတ်မိန်းမတွေထမင်းစားရင်မျက်ရည်သွားမကြနဲ့ကြုတ်တာပေါ်မကင်းဘူးဟုတ်တယ်လေမျက်ရည်ကြတာစိတ်ချမ်းသာအောင်မလုပ်တဲ့ပြင်ဘာပြောမဲ့ထင်လို့စားရင်တော့ရဒါပဲလင်းငယ်လုံးလို့ငိုတာတော့အတော့ခွတ်ကြမဲ့လူတွေလို့ဆိုမှဒါကြည့်ဒီလိုနဲ့ထမင်းစားပြီးတော့မဟာဒုကြီးထင်းပေါက်ထွက်သွားတော့ပေါ့ဗျာထင်းခွဲထွက်သွားလမ်းလူအုပ်ကြီးတွေ့ဟာနဲတဲ့လူတွေမဟုတ်ဘူးဟာဒီလူတွေဘာလို့ကြတာပါလိမ့်မလဲခြေပြားလေးထောက်ကြည့်လူတော်တဲ့ကတ်ရဲဆင်းရဲတယ်ဗျဆင်းရဲတော့လူတော်တဲ့မဝင်ရဲဘူးပေါ့လူမှာဝတ်တောင်းမှအကွတ်တဲ့အစိုးလေးကစုပ်စုပ်တဲ့ထဲပြတ်တဲ့ထဲနွန်းလာလေးဝတ်သွားခြေပြားလေးထောက်ကြည့်ဆင်းရဲမကောင်းဘူးနော်လူတော်တဲ့မဝင်ရဲဘူးဗျချမ်းသာအောင်လုပ်ကြရေးသားကြီးဆင်းရဲရင်ကောင်းရဲ့လားကောင်းပါဗျာဈေးဆိုင်တန်ချောင်းခောက်လို့သွားထုတ်တာတောင်မှပတ်စံရှိတဲ့လူကြပေးလေတဲ့စာအုပ်လေးကျုပ်ထပေးမယ်ဆင်းရဲတဲ့လူရနေတော့ဘာပြောဘယ်တော့မှတော့ပြီးတော့တွက်သွားချမ်းသာတဲ့လူတွက်ရဲမလားပြိဿတွေ့ပါဗျာဆင်းရဲတဲ့လူမို့တွက်တာကိုယ်အပြည့်ဘာဖြစ်လို့ကိုယ်အပြည့်တော့နောက်ဘဝကမလှူခဲ့တဲ့ပုပ္ပေစကတပုံညတာဆိုတဲ့စက်ကြီးပြက်ခဲလို့ဆင်းရဲလို့တွက်တဲ့မလှူတဲ့ကိုယ်အပြည့်သဘောပေါက်ရဲ့ဒါကြောင့်ချမ်းသာအောင်လုပ်ကြဒေသကြီးဆင်းရဲခြင်းသလားချမ်းသာခြင်းသလားချမ်းသာခြင်းလက်သာပြင်ထားကြလှူမှချမ်းသာဒါနဒါကြောင့်အလှူပေးတဲ့ဖြစ်ဖြစ်တရားကိုဟောနေတယ်နော်ရှေ့ဆက်နှထောင်ကြည့်ဒီလိုနဲ့တရားနာပြေးတဲ့လူအုပ်ကြီးဆဲတော့ဘုရားလူကြီးနာကတ်သွားဟိုကကတ္တဝမြတ်စွာဘုရားမူထားလို့တရားနာပြေးတဲ့ရေတန်ဃာဒါနဆွန်တော်ပွဲကြီးပြောပါကြီးဟေးဘာတော့ပါဘာလုပ်ကြတာလဲခင်ဗျအဘမဟာထုတ်ရကိုမြို့ကိုအရာတန်ဃာဒါနဆွန်တော်ပွဲကြီးဘုရားအမှုထားလို့နှစ်စဉ်ကျင်းပါတယ်ဒါမင်းမသိဘူးလားဟာ
ဟုတ်ကဲ့ခင်ဗျာမသိဘူးလို့ပြောခံရတော့မှာပဲကျွန်တော်ဒီအလုပ်တွေဝါဒနာမပါလို့မဟုတ်ပါဘူးဝမ်းစာလေးတနေ့အလင်းမြောင်မနေရှားပြီးတော့စားရပါသဖြင့်ဆင်းရဲသခင်ဗျမွဲသခင်ဗျဒါကြောင့်ကျွန်တော်ဒါတွေမသိမိပါဘူးလို့ဆိုတော့ဟေးမဟာတို့ခင်ဗျာမင်းမွဲတာဘာဖြစ်လို့ဆိုတာသိမချမ်းသာလို့မွဲတယ်ပဲသိတယ်ခင်ဗျဟေးမဟုတ်ဘူးကွာမင်းဒီဘဝဆင်းရဲတာမွဲတာနောက်ဘဝကမလှူခဲ့လို့မောင်ပါမတ်မလှူခဲ့လို့ကွာပုပ္ပေသကတပုံညတဆိုတဲ့ဒါနဆက်ကြီးပြက်လာလို့မင်းဒီဘဝဆင်းရဲတာမှတ်တော့ဟေးလူကွာနေဦးလားသူများတွေသံဃာတရား1500ယူသွားကြသံဃာတော်တာဝန်ယူပါလားကွာသပိတ်တလုံးမျက်နှာလေးအောက်ဆိုင်ပါကြီးခင်ဗျာဖယားလူကြီးမလှူနိုင်မှန်းသိလို့ကျွန်တော်ကိုလောင်လိုက်တာလားခင်ဗျာတဏှာလို့ပြောနေတာဟာခင်ဗျာကြည်စားကြလားခင်ဗျာဟာတဏှာလို့ပြောတာကွမင်းဆင်းရဲလို့ခင်ဗျာဒါဖြင့်ကျွန်တော်တန်ဃာတစ်ပါးနဲ့သပိတ်တလုံးတာဝန်ယူတယ်ခင်ဗျာဖယားလူကြီးမဲဆွဲကောင်းတယ်မွဲတဲ့လူတောင်သပိတ်တလုံးယူသွားကြည်တရားနာပြိတ္တကြီးသပိတ်တလုံးတာဝန်ယူသွားဒီလိုတာဝန်ယူပြီးတော့ဖယားလူကြီးအပြောကောင်းတော့လေဖယားမှာပို့ပြီးတော့ကြီးပွားတယ်ထွန်းကားတယ်ဒါကြောင့်တရားနာပြိတ္တဖယားလူကြီးဆိုတာပြောရတယ်လူချင်းအောင်တရားရှိအောင်လှုပ်တလှုပ်ပေါ့ဒါကြောင့်ကျုပ်တကာတွေလည်းပဲကျုပ်တောင်ငူမျိုးကကျုပ်တကာတွေဖယားတကာတွေလည်းပဲကျုပ်များစွာသတိပေးပါတယ်ကြည့်အခုသပိတ်တလုံးတာဝန်ယူသွားပြီတာဝန်ယူသွားမရလေးပြောသေးဘူးဘယ်ပြောမလို့မရိပ်သာစေတနာရှိမရှိတီးခေါက်ကြည့်ရအောင်ဓမ္မရေနမဆိုပြီးတော့မရရဲ့အပါကျမ်းစင်မော်တင်မလွဲလေးထိုင်လက်နှစ်ဖက်ရှေ့ထောက်မျက်နှာကပြုံးချီကြီးကိုမတို့တော့မျက်နှာကြီးကြည့်ရတော့မှုရလာတာကြလို့ဘာများဝမ်းသာစရာရှိလို့တော့ဟေးမှုရစပြခဏလေးနဲ့ကိုမာကွာတစ်သက်လုံးဝမ်းသာရမယ်ကိစ္စငါတို့မျိုးတန်ခါဒါနာဆောင်းလုံးဝဲကြီးဖြစ်တဲ့နှမရဲ့လှူလိုက်ကြတာပါ900 1000သပိတ်တွေတာဝန်ယူကြမောင်ကြီးဖြင့်ဝမ်းသာလိုက်တာသာဓုခေါ်မိတယ်နှမရေမင်းဝမ်းမသာဘူးလားကွယ်လို့ပြောလိုက်တော့မျက်နဲ့ကလေးတောင်းကပ်ပြီးပြောကိုမတို့ဝမ်းမသာပဲနေပါမလားတော့နဲ့အလဲအပါရဲ့နာလဲနာပါရဲ့ကျွတ်တော်ဆင်းရဲလို့မွဲပေမဲ့လို့တန်ဃာတစ်ပါးတော့လှူနိုင်ပါတယ်တော့တော်လုံးလူအကြီးလင်းလုံနေရတာဒီဘဝကုသိုလ်တုံမြုပ်ရတော့မယ်မဟုတ်ပါဘူးကိုမတော်အလဲအပါရဲ့နာလဲနာပါရဲ့တန်ဃာတစ်ပါးတော့တာဝန်မယူခဲ့ဘူးနဲ့မျက်နဲ့ကလေးတောင်းကပြောလိုက်တော့မကျေနပ်တဲ့ပုံစံနော်တကားတို့တောင်းကရင်မကျေနပ်ဘူးလားမှမျက်နဲ့ရမ်းရှိမနေနဲ့မျက်စောင်းထိုးတဲ့ပုံစံလေးပြောတယ်ကြည့်တရားနာပရိသတ်ကြီးအဲ့ဒါလို့စေတနာလေးပေါ်လာတော့မှထုတ်ပြောဟမ်မလေးမင်းလှူခြင်းမှန်ပြီလို့မောင်ကြီးတာဝန်ယူခဲ့တဲ့လှူရပါစေမကွယ်နှမရဲ့ပြောပြီဗျဒီချိန်ကြတော့ပြောပြီဗျစေတနာရှိမှထုတ်ပြောတာရောက်ချင်းဘာမှမသိသေးပဲနဲ့ငါတော့သံဃာတစ်ပါးနဲ့သပိတ်တစ်လုံးတာဝန်ယူခဲ့ပဲဆိုကိုယ်မှသားရမရှိပဲတော့ဘယ်နဲ့လုံးဒါကြောင့်ပြောတတ်ရတယ်တခါတို့မိမတိုင်ပင်မဲ့ကြံခေါ်ကြည့်လိုက်ရှင်မကြီးခေါ်ကြည့်လိုက်အားလုံးလူမြတ်သားနဲ့မပြောနဲ့အဲ့ဒီချိန်ပြောရင်နောင်ချင်းရှင်မကြီးခေါ်ကြည့်လိုက်ရှင်တော်ညနေချို့သွေးရပြောတော့ရပြီကုသိုလ်ရေးကောင်းမှုရေးတိုင်မယ်တော့ဒါပြောတာချော်တော့ငေါ့တွေးမနေနဲ့ဘူးအတွေးသမားတွေများတော့ပြိဋ္ဌာအုပ်ပါတိုင်းကြည့်အခုစေတနာပေါ်လာမှန်သိတော့ကမှဟမလေးမင်းလှူခြင်းမှန်သိလို့မောင်ကြီးတာဝန်ယူခဲ့တဲ့လှူရပါစေမကွဲနှမရဲ့ဝန်တလိုက်တာတော့ဒါမှလင်ကောင်းရတာကုသိုလ်ဒါနကျုပ်ပြုရတော့မကျုပ်လဲကြိုးစားမယ်တော်လဲကြိုးစားနဲ့ဆိုပြီးတရားနာပိဋကမဟာတုတ်ကြီးကလည်းလေတရားနာပိဋကချင်းခွဲရင်
မောနိုင်ဘူးတဲ့ပိဋကပေါင်းစိန်ဒီမာပြီးတန်ဃာတော်လှူရမယ်ကိစ္စကြောင့်ပေါ့လေရွှေပေါင်းစိန်အတာချကမာလာတဲ့ထင်ဟာဝဲတယ်ဆိုရင်ပေါ့တပြားကမှမချမ်းသာသည်တပြားကမှမချမ်းသာသည်ဆောင်းတကားကလူမွဲအမပွဲတယ်ဆိုရင်ပေါ့ဗျာဝမ်းသာလုံးလို့အဲ့ဒီလိုသချင်းဆိုလိုက်တော့တထေးဆင်းလာဟေးဘာတို့ခင်ဗျာမင်းကွာချွေးတလုံးနဲ့မမောနိုင်ဘူးတချင်းတွေများဆိုလို့ပါများပျော်စရာတွေ့လာတယ်လေကွာပျော်တာပေါ့ခင်ဗျာဆင်းရဲလို့မွဲပြီမဲ့လို့တန်ဃာတစ်ပါးလှူရမယ်ခင်ဗျာတဝိတလုံးနဲ့တန်ဃာတစ်ပါးလှူရမယ်ခင်ဗျာဟေးဒါဖြင့်မင်းထဲငါကလည်းကုသိုလ်ပါဝင်မရစေတထေးကတဏှာလူထောပကျက်သွန်ပြူကျက်သွန်နီနိုတန်အိုးဟာပြေးလိုက်ရောတရားနာကိစ္စကြီးအော်မရတဲ့တလိတာကလည်းတချင်းတစားစားနဲ့မောင်းထောင်းတော့တထေးမကတဏှာရာနဲ့တန်ဃာတစ်ပါးလှူမယ်ဆိုတော့တလေးဆံလေးတွေကြွက်သွားလေးတွေကြလို့ဖွေးတလေးဆံလေးတွေပြေးလိုက်လင်မယားနှစ်ယောက်ပြန်လာအိမ်ဝကြဆုံကြချိန်ထားတဲ့အတိုင်းဟောကိုမတော်ဒီနမဒလိတာကြည်သားမတော်ကျုပ်လေဟောတထေးမကပြေးလိုက်တာကုသိုလ်ပေါဝင်လိုက်တာတလေးဆံလေးတွေကော့လို့တော့ကျွတ်တို့စကွဲထမင်းစားရပြီမဲ့လို့တလေးဆံနဲ့တန်ဃာတစ်ပါးလှူရမယ်တော့ဟာမလေးမင်းကတလေးဆံရမောင်ကြီးကြည်သားမဟောတင်ထောပါကျက်သုံးပြူကျက်သွန်ဒီနိုတန်အိုနမရဲ့အဆင်ပြေပြီကိုယ့်ရဲ့ဆိုပြီးတော့အိမ်ထဲဝင်သွားကြတောက်တရားနာပရိသတ်ရေမဟာဒုကြီးကလည်းတန်ခါလှူရမယ်ကိစ္စဆိုတော့သူများလို့တန်ခါအာမကိုနိုင်ဘူးတော်တယ်ထွက်ပြီးတော့ဟင်းရခူးရတကိုပြေးတော့ဘာခူးရဟင်းရခူးထွက်တယ်ဆိုတော့ဘာလေးနဲ့ထွက်မှာတောင်းလေးနဲ့နဲပါခဲ့လွယ်အိတ်တို့ဂျိတ်တို့တောင်းတို့ကိုင်းထွက်ရောမျိုးပွဲတယ်ဆိုရင်တော့ထွက်ဖို့ဘုံတော့တို့ခပြတ်တို့ထွက်ချင်တာနဲ့ထွက်ဘုံကြီးဆိုတော့ရိုးသွားရမှာပွဲတယ်လည်းထွက်နိုင်တဲ့မင်းသားပြောတာမထွက်နိုင်တဲ့မင်းသားဆိုလို့ရှိရင်ကားလိတ်ကျိုးတိုင်မရှိနဲ့လက်ကကင်ထားအခမသိဖြုတ်ချရအောင်ထွက်နိုင်တဲ့မင်းသားဆိုလည်းတောင်ပေါ်မြောက်ပေါ်သချင်းဖြစ်မှာပေါ့နာနဲ့ခင်းနင်းကလေးတွေဖြန်းတော့ဟောလန်းလန်းဆန်းဆန်းချုံလန်းကလေးမှာသမင်းစီဝင်းကဟင်းရုံကလေးကိုမောင်းခူးပဲမောင်းဟာမင်းကအိမ်ကကျက်သွန်ဒီကလေးနဲ့သုံးခွက်တစ်ခွက်တင်ကြိုထားပါအဲ့ဒီဟင်းနဲ့ထွက်မှာပေါ့ဗျာပွဲတယ်ဆိုရင်ကိုင်းထွက်ရောပြုထွက်သွားတော့လူအုပ်ကြီးတွေ့ပြန်ပတဲ့တရားနာပိဋကကြီးဘာတွေ့ပြန်တော့လူအုပ်ကြီးတွေ့တော့လေဟာဒီလူတွေဘာလုပ်ကြတာပါလဲကြည့်လိုက်တော့တငါတယ်ကြီးထံငါးဝယ်ကြအငါ900ဘို့1000ဘို့100ဘို့200ဘို့တန်ဃာတော်ငကျင်းသားနဲ့ဆုံးကပ်လိုက်ခြင်းပါပြီငါအတွက်မှကြံပါအောင်မလားနဲ့တရားနာပရိသတ်ကြီးခြေပြားလေးထောက်ကြည့်လူအုပ်ကြီးဆဲတော်မှာတန်ဃာတယ်နတ်ကရောတန်ဃာတော်မိတ်ဆွေကြီးဟေးဘာတော့ကွာတန်ဃာတော်ငကျင်းသားနဲ့ဆုံးကပ်ခြင်းလို့ကြာငကျင်းလေးတစ်ကောင်တော့မရဘူးလားဒီကောင်နောက်မှလာမိဦးမဲ့ပြင်းလား900ဘို့1000ဘို့ဒီကကောင်းပြီကွာရှိဘူးဟာဗျာတကောင်လုံးမှမရတော့တကောင်မပြောနဲ့တစ်ဖက်တောင်မရဘူးဘာတို့မျက်နှာလေးအောက်ဆိုင်သွားဘာတို့မင်းဆင်းရလို့မွဲလို့သာပေါ့သူများလိုပက်ဆန်ရှိတဲ့တထေးဆိုရင်မင်းငချင်းသားနဲ့ဆွမ်းကရမယ်ငါကုသိုလ်ဆိုးလိုက်လေချင်းနဲ့မြည့်ရည်စာလေးပစိုးနဲ့တုတ်တော့တငါသေးပြီတဏှာရတဲ့ဟေးဒီနာနေပေါင်းပါမင်းငိုတော့မနေပါနဲ့မဲခဏနေအောင်သဲပူတဲ့မြုပ်ထားတဲ့ငချင်းတစ်ကောင်ဖော်ပေးလိုက်ပေးတာဘာလေးဖော်ပေးလိုက်ငချင်းမီလေးလက်ညှိုးနဲ့လက်မညှက်လို့ဟောတယ်လို့လေးကောင်းပေါ်မြောက်ပြီးပါဇက်ကလေးဟပြီးတော့ဟမလေးတန်ဃာတော်ငါလူချင်းနဲ့ငချင်းသားနဲ့လူရတော့မယ်လာဘဝတ္တမေသူလထံဝတ္တမေလူရတော့မဟဲ့သာသနာတော်ကြီးနဲ့ကြုံလို့ဖ
ရားသာသနာတော်ကြီးနဲ့တွေ့လို့ငါတန်ဃာတစ်ပါးဖြစ်လှူရတော့မယ်ဝမ်းတာလုံးလို့ခုံပေါက်ပြီးအိမ်ပြန်သွားလိုက်တာအိမ်ရောက်ညတိုးနဲ့လင်မယားနှစ်ယောက်တရားနာပြိတ္တရေချက်ရေးပြုတ်ရေးလှူရေးတန်းရေးကိစ္စနဲ့အိမ်မပြောဘူးတဲ့ဗျို့ပေသားကြီးအိမ်ပြောရဲ့လားပြောပါဦးဗျာခမရတို့တောင်ငူမျိုးကြီးဖျားပွဲဖြစ်တော့နှစ်ဖြင့်ကလို့လှူရတော့မယ်ဆိုဒီနေ့လူနေခမရတို့အိမ်မပြောကြသလိုပေါ့ချက်ကြပြုတ်ကြကြောကြလောကြကျွေးကြမွေးကြတီးကြမှုတ်ကြကကြခုံကြပေါ့လေမှန်လားပြိတ္တကြီးမှန်ပါတယ်ဗျာသူတို့တော့အတီးမှုတ်ကခုံမရှိဘူးပေါ့ကကြရင်လည်းသူတို့နှစ်ယောက်တည်းကဘူးရှိကြည့်အခုပျော်လုံးလို့အိတ်မပျော်ဘူးလူချင်းကြလုံးလို့မဟာလူကြီးကလည်းမနဲ့မြတ်သပိတ်ရမယ်လူဆိုတော့တရားမင်းရဲ့ကြောက်ဖြာကပုံမမှန်တော့ပြီပေသားကြီးတရားမင်းရဲ့ကြောက်ဖြာပုံမှန်ရဲ့လားမှန်ပါဗျာမှန်ဘူးဗျပြော့လိုက်မာလိုက်ရော့လိုက်တင်းလိုက်အေးလိုက်ပူလိုက်ဖြစ်လူပြေလှမ်းကြည့်လိုက်လူပြေမှာငါတရားရာလူမဲ့လူရှိပြီနဲ့တူတယ်တရားလည်းဖိနိုင်ကူလူမှာကြောက်လူပြေလှမ်းကြည့်လိုက်တော့ရန်သူမတွေ့မဟာတုတ်ကြီးမြတ်သပိတ်ရမှာမြင်တော့ဖြစ်ဘူးမဖြစ်ဘူးဒီကိစ္စလူပြေသွားပြီအများရှာမှဖြစ်ဒိဋ္ဌတရားအများရှာတော့မယ်လူပြေဆင်းပြီးတော့ဒါပေမဲ့တရားရောက်နဲ့ဆင်းလို့မဖြစ်ဘူးတရားအယောင်ပြောင်းပိဿကြီးတရားအယောင်ပြောင်းမလားပြောင်းပါဗျာဖြူနေရကဝါရာပြောတာမဟုတ်ဘူးအချွန်တက်နဲ့တရားရောက်မဟုတ်ဘဲနဲ့ထမင်းကျက်ရောင်ဆောင်ပြီးတော့ရောင်းမကြီးနဲ့ထမ်းဆင်းလာတရားအယောင်ပြောင်းဆင်းအယောင်ပြောင်းပြီးဆင်းလာလိုက်တာတရားနာပိဿကြီးထမင်းကျက်များအလိုရှိရနိုင်ပါခင်ဗျာကျောင်းမကြီးနဲ့ဘယ်မှမဟောဘူးမဟာတို့အိမ်သားလှက်ပတ်ဟောနေသမင်းကျများအလိုရှိကြရနိုင်ပါလေခင်ဗျာမဟာတို့ကထွက်ကြည့်ဟုတ်ပြီကွာသမင်းကျက်ငမွဲနာငတေလားအောင်ငါနိုင်မောင်များကိုတကားမှမနဲ့ကိုယ့်ဟာကိုချက်မှာပေါ့တို့တော်အမျိုးသားရင်ရိုင်းမင်းကောင်းတယ်ဆိုပြီးတော့ပြောတငါတမိတ်ဆွေကြီးသမင်းကျမိတ်ဆွေကြီးဘယ်နဲ့တငါတဲ့ရောက်တော့ပြောထမင်းကြမိတ်ဆွေကြီးတရားနာပိဋကကြီးဗျာခမည်းလေးဟောတောင်ပြင်းတစ်ထေးကတန်ဃာတစ်ထောင်လူမှအဲ့ဒီသွားပါလားဗျထမင်းချက်ခါကြီးအများကြီးရပါကျွန်တော်ခါချင်းဝင်လည်းမဟုတ်ပါဘူးခမည်းကျွန်တော်လေဟိုဆင်းရဲချမ်းသာမရွေးဘူးခမည်းကုသိုလ်ဖြစ်အလကားချက်မှာခမည်းယောဒါပြန်လာပြောအလကားချက်မယ်ဆိုတော့ပိဋကကြီးမဟာတုတ်အိမ်တရားရောက်ပြီပြုပိဋကကြီးမဟာတုတ်အိမ်ပါရောက်တော့ရောက်ပါပြီဗျာမဟာတုတ်အိမ်တရားရောက်တယ်ဆိုတော့ဘလောက်ဆင်းရဲလက်ဖက်ရချိုးတစ်ခွက်တော့မခဲရင်တော့ပြီဟာသင်ပြေသွားပြီနော်တရားရောက်တာကိုပိဋကကြီးတကူနဲ့ဖြော်ပေးမှာပေါ့ချိုးအောင်ကိုင်းကြည့်တရားနာပိဋကကြီးအဲ့ဒီလိုနဲ့တရားရောက်ပြီးချက်ကြပြုတ်ကြနဲ့မနဲ့ကြတော့တရားနာပိဋကမဟာတုတ်ကြီးမှွေးကနေဖြစ်သွားတယ်အဲ့ဒီတည်းနှိုးပြီးတလိဒ္ဓကကိုမတို့သူများတွေတန်ခါပင့်ကုန်ပြီတော့သွားလေနောက်ကြလို့မရဘဲနေမယ်ဆိုတော့တရားနာပိဋကကြီးမဟာတုတ်ကြီးအိမ်မုံစုံမောနဲ့ထသွားတော့ဟိုရောက်လို့ကြည်လိုက်တော့ဘုရားလူကြီးကတန်ခါကြီးစရင်ပေးအင်္ဂါရီစရင်နဲ့မိုက်ကြီးနဲ့တတ်ခေါ်တော့ပေါ့တောင်ရင်တစ်ထဲကသံဃာတစ်ထောင်ကျွားတော်မူပါခရာမိုက်ကြီးနဲ့ရဟန်းတုတ်တာအဲ့ဒီကဒီမိုက်တွေရှိချင်မှရှိခုခေတ်နဲ့ဖမ်းပြောရတာပေါ့ဗျမြောက်ပြင်းတစ်ထဲကသံဃာ900ကျွားတော်မူပါခရာ900တစ်ထောင်ငှဖို့မှကြံပါမလားလူအုပ်ကြီးဆဲတော့ဘုရားလူကြီးနာကပြောပါကြီးဘုရားလူကြီးအဲ့ကောင်စောပြောမင်းဘယ်ကောင်ဟောဗျာမမိတော့ဘူးလားဗျာမင်းဆင်းရဲလို့ငွဲတာမလှူခဲ့လို့ဆိုပြီးသပိတ်တလုံးခမည်းစရင်ပိတ်လိုက်တဲ့မဟာထုတ်လေသိပါကွာဘယ်တုတ်တော့ဟာ
ဘုရားလူကြီးလှုပ်ပုံကြည့်ဘုရားလူကြီးတတ္တိတော့အပြည့်ဝပြတော့ပြောပြီးပရိသတ်ရဲ့မသိဘူးကွာခမရကြီးလိုမလို့ပါနဲ့ကျုပ်တန်ဃာတစ်ပါးစရင်ယူထားတာအဲ့ဒါတန်ဃာလာပင့်တာဘယ်တန်ဃာပင့်ရမလဲခမရဒီကောင်တန်ဃာတရားတစ်ထောင်သူများတွေယူသွားမြင်ဘူးလားကောင်းပြီကွာမယူသွားတော့ကွာမဦးကြောင်ကြောင်နဲ့အဲ့ဘုရားလူကြီး तू ကဦးကြောင်ကြောင်လှုပ်ပြီးမဟာတို့ဦးကြောင်ကြောင်ပြောတော့ဆိုးတယ်ဘုရားလူကြီးဟိုတုန်းကဘုရားလူကြီးပြောတာပါခုခေတ်ဘုရားလူကြီးတွေကတော်ပါတယ်ဆွန်တော်ရင်ကြက်ကောင်လုံးတို့ကိမ်မုံပေါင်မုံတို့ဒါတွေသူတို့ပဲစောင့်ရရှာရီနဲ့ကလေးတွေကခေါ်ခိုးနေတရားလုံးအရရှာဘူးပြိဿတော်ကြလက်ကလေးပေါ်လာဟာကောင်လေးတော့ဟာကောင်လေးတော့တရားလုံးအိတ်မပြောဘူးဘုရားလူကြီးတွေစောင့်ရမနဲ့မိုးလေးမှအထုပ်ကြီးတွေနဲ့ပြန်ရစောင့်တော့ဗျာချမ်းချမ်းနဲ့စောင့်မပါဘူးပြီးတော့လည်းနားမထောင်ဘူးဒါတော့ခုခေတ်ဘုရားလူကြီးတွေတော်ပါတယ်ဟိုတုန်းကဘုရားလူကြီးတွေပြောတာကဲကြည်တရားနာပြိဿရေအဲ့ဒီလိုနဲ့တန်ဃာတစ်ပါးမရတော့ဘူးဆိုတော့ဘုရားလူကြီးခမညာရက်ဆက်လာကြည်လားအေးမရှိလို့မရှိဘူးပြောတာမင်းငါရက်ဆက်သလေးပါလေးနဲ့တန်ဃာတစ်ပါးဆုံးကမယ်ဆိုပြီးတော့ဒလိတ်ဓာလေးချက်ပြုတ်ပြီးစောင့်နေတဲ့ခမညာအိမ်ပြန်သွားရင်တန်ဃာတစ်ပါးပဲမလဲကိုမဟာတို့မေရှာတော့မယ်နမရေတန်ဃာတစ်ပါးမရတော့ဘူးလို့ပြောလိုက်ရင်ဖြင့်ဟမ်မလေးအိမ်ကမရလေးမြေကြီးကြရှာတော့မယ်ခမညာစားတဲ့တလောင်းပါပါဘူးကျုပ်ကရှာရှိပေးရဒီလိုများပြောလေသလားပေါ့ဗျမှန်တော့ရကြိတ်တရားနာပြိဿဟေးမင်းမရမြေကြီးကြတာငါပဲတတ်နိုင်ပါမလဲကွာမရှိတာပြောတာပဲရက်စလာကြီးလားခမညာကိုယ်တိုင်စရင်ပေးပြီးတော့နမရေတန်ဃာတော်မရတော့ဘူးတဲ့နမရေနမလူချင်းတဲ့တပိတ်တလုံးလူပြီးတော့နေဘူးကန်းလုံးမို့ခက်လာပါပြီဟာမလေးမောင်ကြီးပဲလို့လုပ်ပြီးတော့ကြံရပါမထုံးရဲ့လို့မယောအလားတလိတ်တာခမညာမမျက်စီတဲ့မြောင်ဖန်းကြီးမျက်ရည်စာလေးတုတ်ပြီးမဟာထုံကြီးငိုးနေတယ်နော်မယအလားတလိတ်တာခမညာမတဘာရတဲ့သပိတ်ကိုလူမဲကြလို့သူရွယ်ပြောင်းနိဗ္ဗာန်နောင်ကိုလားနမရေတလိတ်တာဟမမေလမ်းမို့ဖြင့်ခပ်ပါပြီလို့ခပ်ပါပြီကလားမလေးမင်းလူချင်းနဲ့တန်ဃာတစ်ပါးမှလှူရတော့ဘူးကွယ်အခုတော့လေဖယားရဲ့ကြီးတဲ့လူကြီးဖယားလူကြီးမို့ခံရပြီနမရဲ့ဘုရားလူကြီးပြူးသွားတယ်မျက်လုံးအဲ့ကမင်းစကားကြည့်ပြောမယ်မင်းငါဘုရားတဲ့ကြီးတဲ့လူကြီးလေးပါလေးနဲ့မဟုတ်လားဗျဘုရားထံသွားရင်ကျွန်းတော်သပိတ်တလုံးရခြင်းရမယ်ခုခမရပေးပြီးသားစရင်ကိုခမရမရှိဘူးလို့ပြောနေပြီငါစရင်မတင်မိဘူးကမေ့နေလို့ဒါကြောင့်ခမရကိုကြုတ်ပြောတာပေါ့ဖယားရဲ့ကြီးတဲ့လူကြီးဖယားလူကြီးကိုခလိုက်ဟာပြီနမရဲ့တဘာယူပြီးတာငါ့ကိုတောင်းမကြမ်းပါဘူးတဲ့မလေးတန်ဃာတဘာယူတာမကြမ်းတော့ဘူးတဲ့နမရဲ့ရဲဆက်ကြီးအခုတော့စရင်မတင်မိဘူးတဲ့တဘာယူပြီးတာငါ့ကိုတောင်းမကြမ်းပါဘူးတဲ့အရဟံဘဂဝါတထွေရလို့လေစိတ်ရနဲ့ဟေးဓမ္မမာတို့သိပြီးတော့ငါရှိငိုးနေပါနဲ့ကွာငါလေသူများငိုတာမြင်စိတ်ကောင်းမှုကွာမကောင်းခမည်းပါပြီလို့ဒီလိုလုပ်တော့အမဲနေတယ်လို့ပြောနေမှာကွာမဲနေခမည်းဗျာရရဆက်ဆက်ကြည့်ပြုတ်ရပါပဲရဲ့ဟေးမာတို့
မင်းကွာငါတော့မင်းဖျားတဲ့ကြီးတဲ့လူကြီးလေးပါလေးနဲ့မင်းဒီလိုလုံးမနေပါနဲ့ကွာပြောမနေပါနဲ့ဟဲ့ဒီမဲ့ကတ္တဗမြတ်စွာဘုရားရဲ့မြတ်တပိတ်ငါဘသူထဲမှာသိရင်မသွင်းသေးဘူးကွာအဲ့ဒါမင်းကုသိုလ်ကောင်းရင်တော့ဘုရားသွားလျှောက်ရင်ဘုရားတနာလို့ချီးမြှင့်ရမှာကွာဗျာကာပြည့်ကျုပ်တော်မယ်ခမရဘုရားထံတော်မြတ်လို့အတနာခံမဲ့ခမရရဲ့လို့တပါးယူပြီးတာငါ့ဘုတောင်းမကြမ်းပါဘူးတဲ့အရဟံဘဂဝါတဆူရလို့တဲ့စိတ်ရဲ့နဲ့ဟမမင်းအခုတော့ဖြင့်အိမ်မမရလေးမြတ်လို့ပဲရမှာမျက်နှာရလှမှာပါကလာကလောကတ္တဗမြတ်စွာဘုရားထံသို့ကျွန်တော်အသွားဆိုပြီးငိုပြေးတော့တာပဲပြုကဲတရားနာပိဋကဘုရားထံပြေးလိုက်တာဘုရားရှိလေတရားနာပိဋကမြတ်သပိတ်လူချင်းညလို့ရှင်ဘရင်ရဲ့စစ်သူကြီးရဲ့တတ်တော်မရှိတဲ့ရှိမကြီးရဲ့ဘယ်လောက်ရှိသေးမှမှုမရှိတဲ့ရှိပြောတာသေမဲ့အမျိုးသက်တော်ရှိလှုပ်ထားတာတော့သိမကြိုက်ပါဘူးဒါပေသည်မရှိတဲ့ရှိလို့ပြောလိုက်တော့နှစ်ခုရတာပေါ့လေသက်တော်ရှိမကြီးရဲ့ဝန်ကြီးချုပ်ရဲ့မြူနီစပယ်လူကြီးရဲ့ခုခေတ်ကမှပြောတာအဲ့ဒါတွေရှိကြမှာရှိငါတဲ့ငါရှင်မရင်တဲ့ဘုရားကငါမြင်ငါပေးမှာတဲ့ငါစစ်သူကြီးတဲ့ငါပေးမှာတဲ့ငါသက်တော်ရှိတဲ့ငါပေးမှာတဲ့တော့ကွက်ကြတဲ့ဟာကြီးဘုရားဦးကျော်တော်မျက်နှာလိုက်ပေးမယ်ဘုရားမှတ်ဘုရားတော်မကျိန်နေဘူးသူတို့ကစောင့်နေကျိန်ရကမနိုးသေးဘူးစောင့်နေကြကြည့်တရားနာပြည်သားမဟာဒုအဲ့ဒီနာရောက်သွားအဝတ်ကလေးကစုပ်တော့အဲ့တော့ဒီချိန်ဘုရားတော်ကျိန်ရကမထားသေးဘူးတော့မင်းဒီချိန်လာတောင်းလို့မရဘူးအဲတောင်းစားမှတ်လို့ငေါက်ထုတ်လူအဝတ်တောင်းအကွတ်တယ်ဗျဒါကြောင့်ကြည်ဝတ်ကြကျွတ်တို့လည်းလူအဝတ်ဆိုလို့ဝင်းထိန်ထိန်လေးဝတ်ဟိုကောင်ကတော့မဲပုတ်ပုတ်ကြီးခြုံထားတယ်ခင်ဗျာမဟုတ်ဘူးဒါသူမနာလို့နေတာကျုပ်ကမနာလို့ဆိုတရားနာပြေးတာကျုပ်ကဒီသင်္ကန်းဝတ်ရတာသူတို့ပါလားလက်ပြားကိုမလှရှေ့အတွက်ကအညိုနဲ့နောက်ထွက်ကစက်ဖီးပြီးအယောင်နဲ့ဆိုတော့အနေခက်နေလို့အပြောင်းခိုင်းတာလည်းမရဘူးဒါပတိကိုယ်အယောင်နဲ့ကိုမပဲကြည့်လို့လိုက်တယ်တရားနာပြေးတာဘုန်းကြီးကဓာတ်ပုံတိုက်ကြည်ညိုခြင်းလို့ဗျာဆိုပြီးဓာတ်ပုံပင့်ရိုက်လို့လိုက်သွားတော့ဓာတ်ပုံရိုက်တာကြတော့ဒီအယောင်နဲ့မကိုက်ဘူးအညိုနဲ့မှသူ့သင်္ကန်းကျုပ်ကဝတ်ကျုပ်သင်္ကန်းသူကဝတ်ကျုပ်ကသူ့ကြီးရီသူကကျုပ်ကြီးရီအညိုမွေးဖူးတော့ကျုပ်လည်းကိုလိုကလာကြီးသူ့အနီတွေဝတ်ထားတော့လေဘယ်လိုကြီးမှမသိဘူးဒါကြောင့်ကိုယ့်အယောင်နဲ့ကိုကြည့်ဝတ်ကြလူအဝတ်တောင်းအကွတ်တဲ့လိုက်ပါတယ်သူနဲ့လဲကျုပ်နဲ့လဲလှပါလေဒီလိုပဲပြောရမှာပေါ့ဒါကြောင့်တရားနာပိဋကကြီးအဝတ်စုပ်ပြက်ဆိုတော့ဟဲ့မင်းဒီချိန်လာတောင်းလို့မရဘူးကွနှင်ထုတ်ခင်ဗျာတောင်းစားမဟုတ်ပါဘူးခင်ဗျာကျန်တော်အဆင်းရဲဆုံးအမွဲဆုံးမဟာထုတ်မြတ်တပိတ်အတနာခံမလို့ပါခင်ဗျာဟုတ်ပြီကွာအမဲရိုးနဲ့ဟဲ့အိုးမအာမနာစုပ်ပြနဲ့မင်းရုပ်ကမြတ်တပိတ်ရမယ်ရုပ်လားကွာတော့ပါကွာမတော်ဘူးခင်ဗျအတနာခံမယ်ဆိုပြီးတော့လူလူပရိသတ်ထဲခွဲပြီးတော့ခန္ဓာကုရီတိုက်တကားကောင်းတဲ့ဆောင်းမြတ်စွာဘုရားဒီလောကကြီးထဲပြီးတော့ဆင်းရဲဆုံးအမွဲဆုံးမဟာဒုက္ခဗျာမြတ်တပိတ်တနာသဖြင့်ချီးမြှင့်တော်မူပါဗျာလို့ရှောက်လိုက်ကြောက်ဆိုတကားပွင့်ဘုရားကိုယ်တော်မြတ်ရွှေမျိုးစီအဆင်းရှိတဲ့လက်မောင်းတော်နဲ့တပိတ်တော်ကမဆန်တန်းပြီးတော့မဟာဒုက္ခလက်ထဲအလိုက်ပါရောဗျာသူတို့ပေးလိုက်မယ်ထင်ပြီးတော့နေတဲ့ရှင်မရင်စစ်သူကြီးသက်တော်ရှိတို့ဘုရားပဲနဲ့လှုပ်လိုက်ပါလိမ့်သူတို့မျက်နှာလိုက်ပေးလိုက်မယ်ထင်ဟောဗျာဘုရားပဲနဲ့လှုပ်လိုက်ပါလိမ့်အကုန်ရလုံးပြူကိုဟိုကမြတ်တော်ကြီးထမ်းပြီးတော့ခုံပေါက်ပြီးတော့
ဟမလေးဟန်ကြပြီဘုရားသနာတော်ဖြင့်ချီးမြှင့်တော်မူလိုက်ပြီဒီလိုဒီကုန်းတို့ကြုံမှုလို့စိတ်ပြောတယ်မဟာတို့ဝမ်းတာလုံးလို့ကျုပ်တစ်ပါးနဲ့6ကက်ကနောက်ကအတီးနဲ့မှကောင်းပြောလုံးလို့ဒီထဲတစ်ထဲတွေဝိုင်းအောင်လာကြဟေးမတို့ခင်ဗျာမင်းကွာဆင်းရဲလို့မွဲပါတယ်မြတ်တို့ရောင်းမလားကွာရောင်းပါဦးခင်ဗျာမြတ်တို့ဆိုတာရခဲ့တာမရောက်နိုင်ဘူးခင်ဗျာဝဲမဲမကြမ်းနဲ့ရောင်းဘူးပြုတ်ကျုပ်နဲ့တူတဲ့လူလောကရှားကြည့်စမ်းပါဗျဒီလိုပြေကုန်းတို့ကြုံမှုလို့စိတ်ပြောတယ်တဖုံထူးလို့အလိပ်ပေါ်မဲ့သဘေတော်ရဝဲအတီးနဲ့မှကောင်းတာနော်မဟာရုပ်ရဲ့စေတနာမှာဟောဒီမဟာရုပ်ကြီးရဲ့စေတနာမှာပြေရောမှလောက်မတူနဲ့ဘယ်သူမှမကြောက်ပြန်တတိကောင်းတာပြောတာမဟုတ်ဘူးပြုတ်ဒီမဲ့ပစ္စည်းဆင်းရဲပေမဲ့လို့စေတနာချင်းရှင်ဘယ်သူနဲ့မှတုလို့မရတုလို့မမှီလို့ဘယ်သူနဲ့မှမတူအောင်စေတနာကောင်းမှန်းသိလို့ဘုရားသပိတ်အပ်လိုက်တာစေတနာချင်းပြိုင်ကြည့်လို့ဆိုလိုတယ်ပြုတ်ပြေရောမှလောက်မတူနဲ့ဘယ်သူမှမကြောက်ပြန်ရှည်သူတဲ့ဒီနိဗ္ဗာန်ကိုရှည်သူတဲ့ဒီနိဗ္ဗာန်ကိုကြီးစိတ်တောင်းကူမယ်ဗျာလေရှည်တော်ကိုပါကိုဆွဲကြဗျာအဲ့ဒါလိုမြတ်သဘိကြီးနဲ့ကတော့ဘယင်မြတ်တောင်ငွေစုလားခွာချတဲ့ကောင်ဒီကောင်အေးသွားမြတ်သဘိဝဲကြီးတရားကစ1000ထိပေးခဲ့မင်းချင်းယောက်ျားခေါ်ပြီးတော့ဟဲ့ပါတို့ခင်ဗျာအသဗျာတရားပေးမယ်ဟေ့ရောက်မလားငွေတရားမလုပ်ဖို့လဲဗျလူမသိငွေမရှာမြတ်လို့ဆိုတာရခဲ့တာမရောက်နိုင်ဘူးခင်ဗျာဟေး200ကွာရောက်မှာဘူးဗျ300ကွာရောက်မှုပြုတ်400ဟေးရောက်မှုဗျ900ကွာရောက်မှာဘူးဗျတပိတ်သေးတက်သွားဧတာတပိတ်သေးတက်သွားတော့ဘယ်လောက်ထိသွားဘုရားမြတ်သပိတ်900မဟုတ်ပေါ့ကျွတ်တို့သပိတ်900ဆိုငါတီးကြလေရကြီးကြည့်သပိတ်သေးတက်သွား600 900 800 900အဲ့ကောင်1000กว่าအိုးခမရဘာသာ1000ယုံမကလို့လဲနေမရောက်ဘူးရောက်မှုတယ်ဗျမှန်လားပါဗျာမြတ်သပိတ်ငွေ1000နဲ့မရောက်မှုတဲ့ဗျာတသက်လုံးစားခြင်းနဲ့ယာရုလိုခြင်းလို့နဲ့တူပါယာရုနဲ့သွားမြောက်ချင်ဒီကောင်မင်းတကြီးလုံးမလားမလုပ်ပါဗျာဒီရွယ်ကြီးကြောင့်မဟုတ်ဆိုးဖို့မှမျက်စောင်းတို့မခံမရစီဘွားကြတဲ့ကောင်ဟဲ့ကောင်မင်းဟိုအမတ်လုံးမလားအမတ်မလုပ်ပါနဲ့ဗျာအမတ်ဆိုတာမတ်ရမမရင်ထိုးလဲတဲ့အမျိုးပါခဏမလုပ်ချင်ဘူးတဲ့မတော်ရာထူးနဲ့မြောက်လို့လည်းမရပါဗျာအေးဒါပြန်သူ့နောက်ကလိုက်သွားဟဲ့သူ့နောက်ကလိုက်သွားပြီဒီကောင်ကောင်းကောင်းမကတ်နိုင်ရမြတ်သဘိတ်ယူတဲ့ဘုရားကိုယ်တော်မြတ်ကြီးအာနာစရာပါကွာအမလေးကောင်းကောင်းနဲ့မကတ်နိုင်ဘူးလို့ရှင်ဘရင်ကထင်တော်လဲမဟာဒုအိမ်ရောက်နေတာတရားဆိုတော့ခြုံလိုက်မယ်ဖြစ်ပုံသူထင်သေးနေကဲဒီလိုနဲ့ဘုရားကိုယ်တော်မြတ်ပင်းပြီးကြွတော်မူပါဘုရားသူဘုရားကရှေ့ကသူကနောက်ကလမ်းညွှန်းဘုရားရှေ့ကမကြွဘဲနဲ့သပိတ်ကလေးဘုရားရှေ့ကမသွားဘဲနဲ့သပိတ်ကလေးထမ်းပြီးတော့နောက်ကလိုက်တော့အိမ်ရောက်တော့တရားနာပြိဿရေဒလိထလေးကစောင်းကွေးကလေးအိမ်မက်လှဲ့ပြီးတော့မင်းနေဘုရားကိုယ်တော်မြတ်ရောင်ကြီးတော်မုတ်ဦးကသူတို့တဲခုတ်ကလေးလှမ်းထိုးလိုက်တော့လင်းထိန်သွားမျက်စိလေးပို့တတ်ကြည့်ဟဲဘာရောက်ပါလဲဝင်းထိန်လို့နေရောက်လာရောက်ကြည့်အောင်မီရောက်တယ်မတူဒီအရောက်ကြီးမြင်ရပူပြင်းတဲ့ကိစ္စမရှိငါအေးမြတ်လှပါပြီဘာရောက်ပါလိမ့်မတုံနောက်လဲကြည့်လိုက်တော့ဘုရားကိုယ်တော်မြတ်ကြီးနဲ့ဘွားကနေတွေ့ဟောတော့ဘလီဘုရားကြွလာတယ်ဘုရားကိုယ်တော်မြတ်ကြီးတို့အိမ်ကြွလာပြီအမလေးသံဃာတော်ဘာသွားပြင်လဲတို့အိမ်ကဟာကြီးနဲ့ဘယ်လွဲနေပါလိမ့်မလို့တို့အိမ်ကဟာကြီးဆိုတာဒုတ်ကြီးပြောရတာအဲ့လေမဟာဒုတ်ကြီးပြောရတာကိုမဟာဒုတ်ကြီးနဲ့ဘယ်လွဲနေပါလိမ့်မတို့နဲ့တရားနာပရိသတ်ကြီးအဲ့ဒီကဲ့သို့စိတ်ကူးနေတော့မဟာဒုတ်ကလည်းမြင်တဲ့ခြင်းတကိုဖယားနဲ့ကွဲနေလို့မမြင်တာမြင်စေခြင်းလုံးလို့သပိတ်ကလေးထမ်းပြီးပြုံးဖြီးပြီးနဲ့မျက်နှာလေးဘေးထွက်ပြမြတ်သပိတ်ရတဲ့လူဆိုတော့မရမြင်ချင်တာပေါ့ဗျာကြွားချင်တာပေါ့ဖဲသမားရင်ကြည့်မှာပေါ့
နိုင်လာတဲ့ရဲ့ကြအကောင်လေးစာနဲ့မင်းဇောရှိတယ်အိပ်ပလားကွာတော့နိုင်လာတဲ့ရဲ့မိမတွေကပြောတယ်သေချင်းစိုးတွေရှုံးလာတဲ့ရဲ့ဘယ်ကြောင့်ကထိုးအိမ်မှမသိဘူးဖေကြည့်တရားနာပြိဿကြီးဖဲသမားတောင်မှနိုင်လာတဲ့ရဲ့ကြတော့ဒီလိုကြွားသေးတာမြတ်သပိတ်ရကြွားပြီးမှာပေါ့မျက်နှာလေးထွက်ပြတော့ဟဲမလီကြည့်သားကိုမတို့ကြည့်ပါလားမြတ်သပိတ်ကြီးထမ်းလို့ဖယားကိုရောမြတ်ကြီးအိမ်ကိုရအောင်ပင့်နိုင်တဲ့လင်သားမလေးငါလင်အရာတော်လိုက်လေချင်းဟဲ့ဓမ္မတို့ကိုမဟာတော့ဝမ်းသာလွန်းလို့ပြိဿမြတ်သပိတ်ရတဲ့လင်သားဆိုတော့ချိန်မုန်းပြီမဲ့ပေါ့ဖဲသမားမရရင်ကြီးမှာပေါ့နိုင်လာတဲ့ရက်ကြဘာပြောတော့တော်စားခြင်းတာပြောနော်တဲ့ချက်မကြွေးတာကြုတ်တာဝန်းတဲ့ဖဲသမားမရဘူးဒီနိုင်လာတော့စားခြင်းတာပြောတဲ့ကြုတ်တာဝန်းမလို့စေရဘူးတဲ့နိုင်တဲ့ရက်ရှုံးတဲ့ရက်ခေါင်းကိုက်ထိုင်ဝင်လာတော့ဘာပြောတော့သေချင်းဆိုကျုံးပေါ်မှာကောင်းနေပြီမဟုတ်လားဒါကြောင့်တရားနာပြိဿမြတ်သပိတ်ရတဲ့လင်သားဆိုချီးမြှောက်ပြီမဲ့ပေါ့ဒီလိုနဲ့ဘုရားကိုယ်တော်မြတ်သူတို့အိမ်နဲ့ကြွဝင်တော်မူလိုက်တော့လင်မယားတရားနာပြိဿငုံဝင်ရတဲ့ဘုရားကိုယ်တော်မြတ်ခါမကန်ရဘူးတစမိတ်ကမြင့်ပေးရဟောမြေကြီးကနှိမ့်ပေးကြတယ်ခါမကန်မဲ့ဝင်တော်မူနိုင်ပါတယ်ဗျာဘုရားကိုယ်တော်မြတ်တရင်သုံးတော်မူတော်မှာကကျင်းသားနဲ့ဆုံးကပ်လို့မြတ်စွာဘုရားဖုံးပေးတော်မူပါဘုရားနဲ့ဒီလိုငရင်သားနဲ့ဆုံးကပ်ပြီးတဲ့နောက်ဘုရားကိုယ်တော်မြတ်ကလည်းအာယုန်တေတိဝဏ္ဏတေတိဒုက္ခတေတိဗလံတေတိပฏิဘာဏတေတိဆံချုံ၅ပါးတရားပြလို့တရားနာပရိသတ်ရေမဟာဒုတ်ကြီးလည်းပဲဆွမ်းဖုံးပေးပြီးတဲ့နောက်ဘုရားကိုယ်တော်မြတ်သပိတ်ကြီးထမ်းပြီးကြောင်းတော်လိုက်ပို့တရားမင်းကလည်းတရားနာပရိသတ်ကြီးကောင်းကင်သို့ပြန်မဟာဒုတ်အိမ်ပြန်ရောက်တော့အကျွင်းကြံကလေးစားပြီးလင်မယားနှစ်ယောက်မှေးကနေအိတ်လိုက်ကြယတနာမိုးတွေရွာချလူစစ်ပေါင်နဲ့အိမ်နဲ့ဝင်းထိန်လို့တလိရလေးကအရင်နိုးလို့မျက်စိပုတ်တကြည့်လိုက်ယရနာအယောင်လေးမြင်လိုက်တော့လေကိုမတို့ကျွတ်တော့ရင်မီးလောင်ပြီတော့မီးလောင်နေခြင်းနဲ့ဟာဘယ်တော့ဟာဆိုပြီးထားကြည့်လိုက်ပါကွာယရနာရီဟာဟေးနမဒုက္ကုသိုလ်ကျိုးပေးပြီဒုက္ကုသိုလ်ကျိုးပေးပြီနမရဲ့ဒါပေမဲ့လို့တရွေးကောင်းမှမရှိတဲ့လင်မယားဒါတွေတို့အိမ်ပြေးလာရင်ဖြင့်မင်းပြမင်းနာခံရလိမ့်မယ်တို့နဲ့မတန်ဘူးဘယင်ထံသွားအကြစို့သဘောကောင်းဘယင်သွားအဟဲ့မင်းပါကုသိုလ်ပြုဘုရားကျွန်တော်မျိုးကြီးဘုရားကိုယ်တော်မြတ်ငချင်းသားနဲ့ဆွမ်းကပ်ပါဗျာဧကွယ်တာဖြင့်မင်းကုသိုလ်ကြောင့်ဖြစ်တာငါနဲ့မဆိုင်ဘူးအကုန်ပြန်ယူသွားတဲ့တပြားမှမယူဘူးအကုန်ပြန်ပေးအာဒုက္ခလည်းသဘောကောင်းရှင်မယင်ကလည်းသဘောကောင်းပြန်ပေးရုံနဲ့မကယရနာမိုးရွာချတဲ့တထေငါတိုင်းပြည်သူလောက်ချမ်းသာတာရှိသလားမရှိပါဘုရားလို့ဆိုတော့မှတထေထီဆောင်တဲ့တကွာမဟာဒုတ်တို့ဇနီးမောင်နှံတထေရာဓုကအလိုက်ပါပြီမဟာဒုတ်တို့ဘာဖြစ်သွားတော့တထေဖြစ်သွားတယ်နော်ဘာပြုလို့တထေဖြစ်ပါလိမ့်အလိုပေးလို့တထေဖြစ်တဲ့ဇနီးမောင်နှံတထေဖြစ်တဲ့နေရာတွင်ကျုပ်အနီနဲ့ရတန်းကရရမှာပါဆက်ဟောရင်ပန္တိတသာမဏေအထိဆိုဇတ်ထုတ်ကအရှိကြီးဗျဒါနကံလေးကိုကျုပ်ဖြတ်ဟောရပါတယ်မဟာရုဒ္ဓဇနီးမောင်နှံအလှပေးလို့တထေဖြစ်သွားဗလားတရားနာပြိဿခမည်းတော်ကအဲ့ဒီလိုတထေဖြစ်ချင်သလားမဖြစ်ချင်ဘူးလားဖြစ်ချင်ရင်လှူရမှာလားမလှူပဲနေရမှာဟဲ့ဒါဖြင့်အိတ်ထောင်နဲ့နှိုက်ကြခိတ္တရဆိုင်မဲ့ဟာဗတိုင်းပေးမဲ့ဖြတ်ပိုင်းကလေးတွေနဲ့လှူကြဗမာရင်းကမမေ့မလျော့မပေါ့မဆန်းသောတတိတရားဖြင့်တံပါဒေထမိမိတို့ကြီးမှန်သမျှ6 သိန်းကုန်ကြမဲ့သာသနာပိတ်မှန်ကြီးအတွက်တစ်ဖက်တစ်လမ်းကတတ်စွန်းသမျှကြုံကြိုက်တဲ့အခါမှာလှူဒန်းနိုင်ကြပါစေကုန်သတည်း